တာပါဒီနေ့ကျွန်တော်အဖေရွာကိုလာလည်နဲ့ vlog ပေါ့နော်ဒီမှာဆိုင်ကယ်လေးနဲ့ပေါ့နော်အဲ့ဒါဆိုကျွန်တော်စသွားရအောင်ကိုကျွန်တော်အဖေရွာရဲ့လေကွင်းမှာရောက်နေပေါ့ဒီပါခင်းလေးနဲ့ဆိုင်လန်းဆိုပြေးနေတာဒီမှာလမ်းဆိုးပေါ့နော်ဒါလေကွင်းကိုလာနေလမ်းပေါ့ဟိုရှေ့မှာကျွန်တော်ဒီရွာနေဆွဲကပင်းတောင်မြင်ရတဲ့အနေထားတွေကြာမှာပါလားဆွဲကပင်းတောင်ကျွန်တော်ကောတလောရရွာနေမြင်ရတဲ့အနေထားတွေပဲဖြစ်ပါတယ်ဟိုဒီအရှိမရသေးတောင်ရှိတော့ကျွန်တော်ပြရမယ်ဒီကနေ့ကျင်းရသေးတောင်ရဲ့ဆောင်းတန်းပေါ့နော်ဒီမှာရသေးတောင်ရှိတော့နေတော့နည်းနည်းမြင့်တော့နေပူပေါ့ခွေးပါပြန်ဟိုနေပူထဲမှာဆိုတော့ကိုကျွန်တော်ပြန်တော့ပေါ့နော်ဒီကောတလာရရွာလာနေ vlog ပဲဖြစ်ပါတယ်ဒီ vlog ဒီလောက်ပဲ